မင်္ဂလာပါရှင့်တက်လွင်တိုင်းရဲ့စက်တင်ဘာလ27ရက်နေ့ည7:00နာရီထိုင်အောင်ဆောင်ရတဲ့တွင်တွေကိုတင်ဆက်ပြတော့ပါကျမမိမီမီညိုပါဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့တိုက်ထုတ်ပီရရဲ့ရဲဘော်တအူရဲ့နေအိမ်ထတ်မှန်ချိတ်ပိတ်ခံရတဲ့တရေပိုးနကားဥဆောင်နဲ့ PNAI ဖွဲ့စည်းမှုဆွေးနွေးသဘောတူညီချက်လုံးဝမရှိခဲ့ဘူးလို့ NUG တုံ့ပြန်ဆိုတဲ့သတင်းတွေလည်းအတူပညာရေးကဏ္ဍတိုက်ခိုက်ခံရမှုထိတ်ဆုံးနိုင်ငံစီးရင်တယ်မြန်မာပါဝင်လာတဲ့တရေ မေဆေဆေရှောင်တွေကိုထိုင်းအနာပိုင်းတွေနေရာပြောင်းဖို့ဆိုတဲ့သတင်းပြေနိုင်ငံတကာသတင်းတွေမှာတော့စံဈေးနှုံမြင့်တက်နေရာကြောင်းနိုင်ငံအတွင်စံအလုံးလောက်ဖြစ်တင်ဖို့အင်ဒိုသမရာပြောခဲ့တဲ့သတင်းအမေရိကန်ရဲ့တတိပေးမှုတွေရှိနေပြီပဲမြောက်ကိုရီးယားကောင်းဆောင်ရုရှားကိုတွားရောက်ဆိုတဲ့သတင်းတွေလည်းအတူအနာသိင်္ဂလာတပ်ဖြတ်ဖန်စီခံရတဲ့ပြည်သူတွေရဲ့အခြေလက်သတင်းနဲ့မိုးလေဝသသတင်းတွေကိုရှုစားကြရမှာပါ မုံဂျီနယ်ကြိုက်ထိုးမျိုးနဲ့သိသိရမျိုးအမှတ်၃ရွက်ွက်ရှိပြည်သူ့ကော်ရီတမတော် PDF ရေပေါ်တူရရဲ့နေကိုစကောင်းစီတကကနေလာရောက်ချိန်ပေးသွားတယ်လို့ဒေသခံတွေကတတယ်လွယ်တိုင်းကိုပြောပါတယ် စစ်ကောင်စီတက်ရဲနဲ့အုပ်ချုပ်ရေးတပ်ဖွဲ့ဝင်တွေဟာစက်တင်ဘာလ17ရက်နေ့နေ့လယ်ပိုင်းမှာ PD ရဲပေါ်ဥဆန်ရရဲ့နေရင်ကိုအကြမ်းဖက်မှုတိုက်ဖြရေးဥပဒေဆဆွဲချမ်းတဲ့လာရောက်ခြေပိတ်သွားတာပါနေရင်ခြေပိတ်ခံရတဲ့ဥဆန်ရဟာတိမ်စီရမျိုးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်တဦးဖြစ်တဲ့လို့စစ်တပ်အားနာသိပြီးနောက်ညှိနှိုင်းစွာဆန္ဒပြမှုကိုစစ်ကောင်စီကအကြမ်းဖက်ဖြိုခွဲမှုတွေလှုံ့ဆော်ခဲ့တာကြောင့်လက်နက်ကိုင်လှည့်ခြေခဲ့တာပါ ဥဆံရာကိုတော့စေကောင်စီကထောင်တန်းတသက်ပြင်တည်တန်းတွေရဲ့အထီးပြက်တန်းချမှတ်နိုင်တဲ့အကြမ်းဖက်မှုတိုက်ဖြရေးဥပဒေပုံမာတွေနဲ့အမှုဖွင့်ထားတာဖြစ်ပါတယ်။တော်လည်ရေးရေဘော်နေတွေကိုဇက်တိုက်ချိန်ပိတ်ခန်းရရပေးမယ်။စေရနာရှင်ကျအောင်ရဲ့အတွက်အတူတကွာဆက်လက်တိုက်ပွဲဝင်သွားမယ်လို့စိုက်ထိုမျိုးနယ် PDF တာဝန်ရှိသူကပြောပါတယ်။စေကောင်စီဟာပြီးခဲ့တဲ့ဩဂတ်လကတုန်းကလည်းစိုက်ထိုမျိုးနယ် PDF တိုက်ပွဲဝင်နေဖြစ်တဲ့ကိုရဲသွေးကြီးကိုရန်ရှင်းတို့နေတွေကိုလည်းလှောင်ချိတ်ပိတ်ထားတာပါ။ တိုက်ထုံမြို့နယ်မှာအာနာသိန်းကာလအတွဲ NLD ပါတီလွှတ်တော်ကိုယ်စားလှယ်နေအိမ်တွေအပါအဝင်တက်ကြွလှုပ်ရှားသူတွေ PD ရပ်ဖွဲ့ဝင်တွေရဲ့နေအိမ်နဲ့ပိုင်ဆိုင်မှု15လုံထပ်မံဲခြေပိတ်ထားတာဖြစ်ပါတယ်။ပို့နဂါဥဆောင်နယ်ဗမာမျိုးသားတော်လှန်ရေးတက်မတော့ BNR ဖွဲ့စည်းတဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရ NUG တောင်းဆိုသူတွေနဲ့ဆွေးနွေးညှိနှိုင်းသဘောတူညီချက်လုံးဝမရှိခဲ့ဘူးလို့ NUG တမရယုံကစက်တင်ဘာ12ရက်နေ့မှာထုတ်ပြန်ပါတယ်။ဒီကြောင်းကို ABM ကပြောပြထားပါတယ်။ ရန်ကုန်ဒီသမတရုံးပြောရေးဆိုခွင့်ရှိသူရဲ့ထုတ်ပြန်ချက်အရမြပြည်တော်လိုင်းရေးကောင်ဆောင်တွေကိုအပြီးမပြည့်သေးတဲ့တော်လိုင်းရေးအတွက်စုစည်းညီညွမှုကိုချေတဲပြီးယာယီသမတဒူဝါလက်ရှိလာနဲ့ကာကွယ်ရေးဝန်ကြီးဦးမြင့်မော်တို့ကအခုနှစ်မေလ၂ရက်နေ့မှာမြမတော်ဝင်းငကားတက်တော် MRDE ကောင်ဆောင်ဘူနကားကိုဇူးမီတင်ကတဆင့်လက်ကံတွဲဆောင်ခဲ့တယ်လို့ပေါ်ပြပါတယ်တွဲဆောင်ခြင်းရဲ့အဓိကရည်ရွယ်ချက်မှာကာကွယ်ရေးဝန်ကြီးဌာနနဲ့မဟာမိတ်တွေစစ်တေသလိုက်ပြီးဆောက်ထားတဲ့အမိတ်ပေးကိုကဲမှုစနစ် COC မှာပါဝင်ဆောင်ရွက်ကြဖို့နဲ့ မြူသားညဉ့်ညူရေးဆိုရက်ကမြေပြီမာတီဆောင်နေတဲ့အုပ်ချုပ်ရေးကာကွယ်ရေးဆိုင်ရာယနေ့ရည်နဲ့ညှိနှိုင်းပူးပေါင်းဆောင်ရွက်ဖို့လို့ UNG ဘက်ကရှင်းလင်းပါတယ်။ဒါ့အပြင်ဒေါ်လိုင်ရင်လွန်ကာလမှာအကောင့်တွေပေါ်ရမယ်လုံခြုံရေးကဏ္ဍမြို့ပြပြောင်းလဲရေးဆိုင်ရာစီစဉ်တွေမှာလက်ခံပါဝင်ဆောင်ရွက်ဖို့အဲ့ဒီကိစ္စရည်ကိုအလေးထားပြောဆိုခဲ့တယ်လို့တွေ့ပြန်ကြမှာဖော်ပြပါတယ်။ညာဤသမရဒူဝါလရှိလာနဲ့ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥယျမော်နေနဲ့အတက်ပါဆွေးနွေးချက်တွေကလွှဲရင်အခြားပဲဆွေးနွေးချက် တဘောတူညီချက်သုံးရပြလုံးဝမရှိခဲ့ဘူးလို့အန်ယူဂျီသမဏယုံကတုံပြင်လာတာပါမြူသားညညရေးဆွေးရအန်ယူဂျီသမဏယုံရဲ့တုံပြင်ချက်ပေါ်မှာမြူသားတော်လိုင်းရေးတက်မတော့ BNR ဥက္ကရဘုန်ငကားကအငင်းခုံသဘောမျိုးသက်ရောက်တော့မှဆွေးငင်တဲ့အတွက်ဘာမှမပြောလိုတော့ကြောင်းနဲ့တော်လိုင်းရေးအတွက်ဆက်လက်စူးစမ်းသွားမယ်လို့တန်လွင်တိုင်းကပြောပါလေနိုင်ငံလယ်ပိုင်းရှိစည်ရပြည်နယ်နဲ့သခိုင်းတိုင်းတွင်ကတော်လိုင်းသမားတပုပ်ဖြစ်တဲ့ MRDA ခေါင်းဆောင်ဘုန်ငကားက မမမြူးသားတော်လန်ကြီးတမလို့ BNR ကိုဖွဲ့စည်းဆောင်စတိမာလ6ရည်နှိမှာကြီးညာခဲ့တာပါ။ MRTA တရင်တပွဲတွေပအဝင် NUG ကဝေးကြီးဝင်းထဏရဲ့အမိတ်ပေးကူကဲမှုစနစ် COC အောက်မှာအကြောင်းမျိုးမျိုးကြောင့်ဝင်ရောက်ခွင့်မရတဲ့ဒေသခြေဆိုင်ပြည်သူ့ကာကွယ်ရေးပွဲတွေနဲ့ပူးပေါင်းပြီးမမမြူးသားတော်လန်ကြီးတမလို့ BNR ကိုဖွဲ့စည်းတာလို့ဘုန်နကားကဆိုပါတယ်။ဒါ့အပြင် BNR ကိုဖွဲ့စည်းတာဟာ တဆင်းတောင်တာမဟုတ်ပေအန်ယူဂျီသမရဒူဝါလရှိလားကာကွယ်ဥပွင့်ကြီးဥယီမွန်တို့ပြင်တသက်ရဌာနတာဝန်ရှိသူတွေနဲ့ဆွေးနွေးညှိနှိုင်းခဲ့ပြီးအန်ယူဂျီအစိုးရကာကွယ်ရေးဝန်ကြီးဌာနနဲ့လက်တွဲလှုပ်ဆောင်သွားမယ်လို့သူကပြောစုခဲ့တာပါမြမမြူသားတော်လန်ရေးတမတော် BNR ဖွဲ့စည်းခဲ့တဲ့စတိမာလ6ရင်းမှာဘုန်နာကရဲ့ပြောစုချက်ပေါ်မြူသားညညရေးဆိုးရအန်ယူဂျီသမရရုံးဘက်ကလည်းအခုလိုညင်ညာချက်တုံ့ပြန်လာတာဖြစ်ပါတယ် ထမ္မန်ပြီးစေကောင်းစီကအာနာတိန်ထားတယ်953ရက်အတွင်းကြဆောင်သူနဲ့ဖန်စီခမ်းရသူတွေရဲ့နောက်ဆုံးရရှိထားတဲ့အစီရင်ကိုတင်ဆက်ပေးပါမယ်။အာနာတိန်စေကောင်းစီကျောင်းနိုင်ငံဟွာမှာအာနာတိန်မှုဖြစ်ခဲ့တဲ့953ရက်အတွင်းအကျဉ်းဖတ်တပ်ဖြတ်ခမ်းရပြီးကြဆောင်ခဲ့သူ4022ဦးအထိရှိလာပြီးဖြစ်ပါတယ်။ဒါ့အပြင်ဖန်စီထိန်ထိန်ခမ်းရသူ2452ဦးရှိလာပြီးဖြစ်ပြီးပြည်လဲလိုမြောက်လာသူ9293ဦးရှိလာပြီးဖြစ်ပါတယ်။ မိုးဂျီနယ်မှာတော့အာနာသိမှုကာလာရီရွေ့အတွင်းစစ်ကောင်းစီရဲ့အကြမ်းဖက်တက်ပြတ်ချင်းခံရသူ92ဦးရှိကဖမ်းဆီးခံထားရသူ400ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါရတယ်။ဒီအစီအစဉ်ကိုတော့နိုင်ငံရေးအ ጀንዳ များ၊ကုညီဆောင်ရှောက်ရေးအတင်းထမ်းမှရယူဖော်ပြတာဖြစ်ပါတယ်။ အနာဒိန်စကောင်းစီလက်ထက်ကဘာတော်ဝမှာရှိတဲ့ပညာရေးကဏ္ဍတိုက်ခိုက်ခံရမှုထိတ်ဆုံးနိုင်ငံစီရင်တွေထဲမှာမြန်မာနိုင်ငံပါဝင်လာတယ်လို့နိုင်ငံတကာပညာရေးစောင့်ကြည့်ရေးအဖွဲ့ရဲ့ထုတ်ပြန်ချက်ရติရပါတယ်ဒီတရင်ကိုတော့ကိုဝါတက်ကတင်ဆက်ပြထားပါတယ်ပညာရေးကဏ္ဍတိုက်ခိုက်ခံရမှုဟာပြီးခဲ့တဲ့2022ခုနှစ်အတွင်းယူကရိန်းမြန်မာနဲ့ဘာကီနာဖာဆိုနိုင်ငံဆိုတဲ့ နိုင်ငံတုံးနိုင်ငံမှာအများဆုံးဖြစ်ပေါ်ခဲ့တယ်လို့စက်တင်ဘာလ9ရက်နေ့မှာကြာရောက်တဲ့နိုင်ငံတကာဆိုင်ရာပညာရေးကကွယ်ရင်းနှီးထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။ပြီးခဲ့တဲ့နှစ်အတွင်းကဘာတဝမ်းပညာရေးခန္ဓာတတ်ခိုက်ခံရမှုအနေနဲ့ဖြစ်စဉ်ပေါင်း3000ချော်ရှိခဲ့ပြီးအဲ့ဒီအထဲမှာကျောင်းသားကျောင်းသူတွေဆရာဆရာမပေါင်း6900ချော်ဖမ်းဆီးခံရတာဒဏ်ရာရရှိတာနဲ့တက်ဖြတ်ခံရတာတွေရှိခဲ့တယ်လို့ဆိုထားပါတယ်။ ဒါအပြင်အစိုးရလက်နက်ကင်အဖွဲအစည်းတွေရောအစိုးရမဟုတ်တဲ့လက်နက်ကင်အဖွဲအစည်းတွေကရောစာတင်ကြောင်းတွေကိုစီရီးပြစ်မှတ်အဖြစ်အုံမျိုးတိုက်ခိုက်ထဲတာရှိပြီးအဲ့ဒီတိုက်ခိုက်မှုအနေနဲ့ဖြစ်စဉ်ပေါင်း900ကြောင်းရှိတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်စီဒီအန်ဆ iam တအူကမြန်မာနိုင်ငံမှာတော့ပညာရေးခန်းမကိုစစ်ကောင်စီကနေအဓိကပြစ်မှတ်ထားတိုက်ခိုက်လာတာကိုတွေးနေရတယ်လို့ပညာရေးအပေါ်အဆူဝါးဆုံးဖိနှိပ်ခံနေရတယ်လို့ဝေဖန်တာပါ လေတောင်းလေးပဲဖြစ်ပြီးဟိုအောင်မီဒီယံကနေပြီးတော့စစ်တောင်းပေါ်လာပဲဖြစ်ပြီးသူကရွာတဲ့ရွာတိုင်းမှာဝင်ရွာတွေမှာဆိုလို့ရှိရင်ဒီကပြိမ္မကစာတင်ချောင်းလေးကိုဟိုစာတင်ချောင်းလေးကိုပြိမ္မထားတယ်လို့ဖြစ်ပြရတာပေါ့စာတင်ချောင်းလေးကိုမြှို့ရဲစာတင်ချောင်းလေးကိုပြစ်တယ်ပေါ့နော်ဒီစာတင်ချောင်းဆောင်လေးကိုလည်းမြှို့ရတာ၄ရှိရဲနောက်ပြီးတော့ကျဆံမလေးကိုဆိုလို့ရှိရင်တမတော်မျိုးလည်းကဟ ono အများဆုံးထန်းထားတဲ့ညို့ညော်လေးဖြစ်တယ်ပေါ့နော်ကျဆံမကကျဆံမလေးကိုဆောင်ထားတယ်ဖြစ်တယ်လို့ ပညာတတ်ကြီးတွေပေါ့နော်ခံ ती ဆက်ဆက်ခါရတာမျိုးတွေရှိပါတယ်ရှင့်အမှန်တော့တော့ကျမတို့ရဲ့ကလေးတွေကိုဒီပညာတတ်လေးတွေကိုကျမတို့ညော်မန်းနေပညာတတ်လေးတွေသူတို့အားကိုနိုင်ငံတော်တက်လဲအားကိုတည်သူတွေတက်လဲအားကို9အားကိုရအားကိုရအောင်တက်ပညာတတ်တွေ ကျေလိမ့်မယ်ကတော့ညောခိုးထားတဲ့အတွက်တို့တိုက်ကြတာတို့ရဲ့အပြင်းမှာဒီပညာတတ်တွေကမှရှိကြရဲ့အဲတော့တို့တို့ပဲဆက်လက်ပြီးအုပ်ချုပ်မယ်။နောင်လာမယ့်နောင်တလာမယ့်အနာကမျိုးစစ်တစ်တွေကိုတို့တို့လက်ခံနိုင်ကြတဲ့ပုံစံမျိုးနဲ့ဒီပညာတတ်တွေကိုကျမတို့အဲခုချိန်ကြတဲ့နှိမ့်ချပြီးလိမ်ထားတဲ့ပုံစံမျိုး၊ရှင်အပေါ်လမ်းတို့ပဲအုပ်ချုပ်မယ်။တို့ပဲဦးနီးမယ်တဲ့ပုံစံမျိုးဖြစ်နေတာပေါ့ခုကြတော့ တပင်းလက်ရှိမြေပြင်အနေဌာကိုကြိပါကလဲစစ်ကောင်စီကလေချောင်းတိုက်ခိုက်တာလက်နက်ကြီးပစ်ခတ်တာဒေသတွင်စစ်ကောင်ထိုးတာတွေကိုဆက်တိုက်လုဆောင်နေတာကြောင့်ပညာသင်ကြားဖို့ကအစာအခက်ခဲဖြစ်နေရတယ်လို့သူကဆက်ပြောပါတယ်စီဒီယန်ចောင်းဆရာတူကလည်းစစ်ကောင်စီရဲ့တိုက်ခိုက်မှုတွေကြောင့်ကျောင်းတွေလုံးဝမဖွင့်နိုင်တော့တဲ့အခြေအနေကိုရောက်ရှိလာတယ်လို့ကျောင်းတွေအရွေကလေးတွေရဲ့အနာဂတ်အပြောက်ဆုံးတာလေလို့ပြောပါတယ်ဒီအိုက်ခိုက်ကြတယ်ဆိုကျွန်တော်ကျောင်းတွေညနေညနေညနေမှာကျောင်းတွေကျောင်းတွေလုံးဝထွန်းနိုင်တော့ပြပေါ်ရော ဒီလိုဒီလိုမျိုးကြောင်းဆံမာလေးညောင်းတခါကျွန်တော်တို့ဆရာဆံမာဆရာတို့ဆရာဆံမာအစ်ကိုကြီးဟောကြည့်ရအောင်နာကတ်ဒီဉာဏ်ရေဆောက်သွုံးတာဘုကေတို့ဒီတပည့်တွေကတော့ဒီမှာတက်ခဏားကျတဲ့အဲ့တူတူပြပြမျိုးမရှိဘူးမအောင်ဆက်တယ်လို့ဖြစ်ဆက်တယ်နေတော့လေ အလိုလိုမှမသိဘူး။ဒါကြီးတွေရောဟိုပရီးဗီယပ်စိတ်ပိုင်းဆိုင်ရာကြောင့်လည်းလား၊အိုက်စိုက်ကောင့်တွေရဲ့ရုပ်ရည်တွေရောအများကြီးဖွားပါတယ်။တော်လို့ဒုက္ခရောက်တာ။ညှော်ရည်ရည်ပ ਹਾ ဝမတတ်နိုင်တော့။ကျန်းမာရေးအမြင်ရယ်ဖွားဖြစ်တယ်လို့လည်းအဲဒီအိုက်စိုက်ကောင့်တွေရုပ်ရည်တွေရောလူမဆန်ဘူးလို့ပြောတော့။ဒါတင်း사람ထောက်ထားမှုမျိုးရှိတော့တယ်။ဒီမျိုးငန်စားမျိုးမျိုးသူတွေမဆ ార ဲဖွားဘူးလို့ပြောကြတာပဲ။ခင်ရင်လူအခုကြီးအဖွဲက HRG ရဲ့စစ်တမ်းတွေအရာ အနာသိင်္ဂလာအတွင်းမြန်မာပြည်အရှိတောင်ပိုင်းဒေသတွေမှာစစ်အုပ်စုရဲ့စာတင်ကြောင်းတွေအပေါ်အကြမ်းဖက်တိုက်ခိုက်မှု၂၄ကြိမ်ထပ်ရှိနေပြီးစာတင်ကြောင်းအဆောက်အဦ၃၈လုံးကျော်လုံးဝပျက်စီးသွားခဲ့တယ်လို့ထုတ်ပြန်ပါတယ်။ဒါအပြင်ပြည်ညာရေးအပေါ်စစ်အုပ်စုရဲ့အကြမ်းဖက်တိုက်ခိုက်မှုတွေဟာတစ်နေ့တည်းတစ်နေ့စတိုးပွားလာနေတာကိုမြင်တွေ့နေရပြီးစစ်ရေးနည်းပြဟာတခုအဒီနဲ့စာတင်ကြောင်းတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်တဲ့လုပ်ရည်တွေကိုအပြင်းထန်ရှုတ်ချတယ်လို့ HRG ကဆိုထားပါတယ်။ ပညာရေးကဏ္ဍပြနေခံနေရပြီမဲ့စစ်ကောင်းစားပုတ်ချုပ်မှုကြီးမင်းအောင်လိုင်ကစင်ရဲမွေးတည်မှု short ချပြီးလူမှုစီးပွားဘဝဖို့မျိုးတို့တိုးတက်ရေးအတွက်ခြေလက်သေးတာနဲ့အစွန်အဖျားနေရာတွေမှာစာတက်များအောင်လှုပ်ဆောင်ချဖို့ဝါဒဖြန့်တိုက်တွန်းနေတာပါပညာရေးကဏ္ဍဆောက်ကြည့်ရေးအဖွဲ့တစ်ခုဖြစ်တဲ့ ECDU ရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံကကလေးငယ်18တန်းဟာအနာသိမှုကြောင့်ဖြစ်ပေါ်လာတဲ့လက်နက်ကင်ပရိပခအကျိုးဆက်တွေကြောင့်ပညာသင်ကြားခွင့်ဆုံးရှုံးနေရတယ်လို့ထုတ်ပြန်ထားပါတယ် တိုက်ပွ like, ဲတွ <Zone> ေကြောင်းထိုင်းနိုင်ငံနဲ့ထွတ်ပြေးခိုးလုံနေရတဲ့ကရယာပြည်နယ်မဲဆဲမြို့နယ်စစ်ရှောင်ဒေသခံတွေကိုထိုင်းအာနာပိုင်တွေကနေရာပြောင်းဖို့နေရလို့စစ်ရှောင်အေးကုညီနေသူတွေကတန်လွင်တိုင်းကိုပြောပါတယ်ဒီတရင်ကိုဖီကီကတင်ဆက်ပြထားပါတယ်ပြီးခဲ့တဲ့ဇွန်လအတွင်းစစ်ကောင်စီတက်တဲ့ကရင်ပြည်နယ်တော်လိုင်းအင်အားစုရဲ့တိုက်ပွဲတွေကြောင်းမဲဆဲမြို့နယ်ဒေသခံ900ကျော်ဟာထိုင်းနိုင်ငံမဲဟောင်ဆောင်ခရိုင်내ထွတ်ပြေးခိုးလုံခေရတာပါအဲ့ဒီထဲကစစ်ရှောင်ပြည်သူ600ကျော်ကို သိုင်းအနာပိုင်တွေကစတေမလာပထမပတ်တွင်ပထမဆုံးအကြိမ်နေရပြန်ပူလာတာဖြစ်ပါလေနေရပြန်ပုတ်ခမ်းရတဲ့စစ်ဆောင်ပြည်သူအများစုဟာသိုင်းအနာပိုင်တွေရဲ့ဖိအားကြောင့်နေရပြန်လာခဲ့ရတာဖြစ်ပြီးအ내ချင်းကသာမိမိဆန္ဒအလျောက်နေရပြန်လာချတာဖြစ်ပါလေတင်းရင်းပြည်နယ်ကြားကာလာအုပ်ချုပ်ရေးကောင်စီအတွင်းရေးမှုနှင့်ဥပညာကတော့သိုင်းအနာပိုင်တွေနေရပြန်ပုတ်တဲ့စစ်ဆောင်ပြည်သူတွေထံမှလူလက်ပိုင်းတွေအများဆုံးပ ਾਵ ဝင်တယ်လို့တောက်လွန်တိုင်းကိုပြောပါ အာကျ Hands ွန်တော်တို့ရတဲ့တဲ့ရင်အချက်လက်ကလေ TH ငတ်နေတချို့ဒီအခုကဒီမစ္စက်ကနေပြတဲ့အဆုကိုတို့ကမစ္စက်ပတ်မြန်နေဖေကောက်တန်းခိုင်းတော့ဗောနော်အဲ့တော့တို့တို့ကတို့တို့ရဲ့ကတိရာတိုင်းဗောနော်ဟိုတက်ခွေနေနေတယ်အဲ့ဒီတော့ကြောင်းပြန်လို့ရတယ်အဲ့ဒီအဲ့ဒီအတွက်ကြောင့်မို့တို့ကဦးစားပေးအနေနဲ့ဒီဒီလူပြလူလွတ်တွေအမျိုးသားမလို့ရှုပ်နေတော့အမျိုးသားတွေကိုဦးစားပေးပြီးတော့မှပြန်ခိုင်းတာရှိတယ်ဒါတော့တို့တို့ ဟိုလုံနေတာ process တိုင်းပါပေါ့နော်ဟိုအဲ့ဒီတော့ကျွန်တော်လူငယ်တွေအာအမျိုးသားတွေပို့ပြီးတော့မှဟိုပြန်လာတော့တွေ့လိမ့်မယ်တော့ဒါ ਪਰ မတ်သူတို့ရဲ့ full returning process မှာအဲ့အဲ့ဒါကိုသူတို့အမြဲတမ်းစဉ်းစားလေးရှိတယ်အာဒီမှာပဲနောက်ပိုင်းနောက်ပိုင်းဒီသက်ချင်းတည်နေပြီဆိုတော့အမျိုးသမီးတွေကလေးတွေကိုတို့ပါပြန်ခိုင်းတော့ပါတော့နော်နေရပြန်လာတဲ့စက်ဆောင်ပြည်သူတွေဟာလက်ရှိအချိန်အထိမူရင်းဒေသတွေထံပြန်သွားတာမရှိပဲထိုင်းကျားနယ်စပ်မှာရှိတဲ့ မက်ဆက်စ်စ်ခ si ျောင်းစကန်းတ mm ွ mm ေမှာအချိန်အနည်းစောင့်ကြည့်ပြီးဆက်လက်ခုံလုံးနေကြရလို့သိရပါဗျ။မက်ဆက်စ်စ်ချောင်းစကန်းမှာစစ်ချောင်းပြည်သူတွေထံများလာတာကြောင်းကုံစင်းလုံးအဆမတန်ကြီးမြင့်မှုကြောင်းအခြေခံစာနာရိခာပြက်လက်လာမှာကိုစစ်ချောင်းယေးကုညိနေသူတွေကစိုးရိမ်နေကြတာပါ။တစ်ဖက်မှာတော့စစ်ကောင်းစီဟာလက်လွတ်ထားရတဲ့မက်ဆက်စ်ခန်းကိုပြန်လည်တင်ပိုက်ဖို့မြေပြင်စစ်ကြောင်းတွေအပြင်လေးချောင်းတိုက်ခိုက်မှုတွေအဆမပြတ်ပြုတ်လုံနေတဲ့အတွက်စစ်ချောင်းပြည်သူတွေမှာစိုးရိမ်မှုတွေမြင့်တက်နေတာပါ။ နာဂနဂာတဒင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။စပားထွတ်နေပါလာတာကြောင့်ဆန်စင်းနှုံမြင့်တက်လာတာနဲ့အညီမဟာမိတ်နိုင်ငံတွေကစံပြစ်တင်မှုနဲ့ပတ်သက်တဲ့စိုးရိမ်ပူပန်မှုတွေထွက်ပေါ်လာချိန်ပြည်တွင်းမှာဆန်လုံလောက်ရှိရလို့သမရဂျိုကိုဝီဒူရိုကပြောပါရတယ်။ဒီတဲ့င်းကိုတော့ကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါဗျာ။ငွေကြေးဖောင်းပွမှုကြောင့်ဆင်းနေပြီပဲဆန်စင်းနှုံတွေဟာရာစုနှစ်တစ်ခုအတွင်းဩဂုတ်လထဲမှာ72ကီလိုဂရမ်ဟာတေသသမ6ရာဂိုင်နှုန်း104ရူပီးယားအထိမြင့်တက်လာတာပါဗျ။ အင်ဒိုရဲ့ဘဟုဗန်အချက်လက်တွေအရ၂၀၁၉ခုနှစ်မှာလာအတွင်မှစံစင်းတို့အမြင့်ဆုံးဖြစ်ခဲ့ဘူးတယ်လို့သိရပါရယ်။တမရကတူလောင်ယုန်တွေမှာရှိတဲ့အစိုးရပိုင်စံတန်ကြိမ်ဟာတန်ပေါင်း336မီလီယံရရှိတယ်လို့တန်လေးသိန်းကိုတင်တွင်းနေတာဖြစ်တယ်လို့လဲဆိုပါတယ်။ဒါမှမဟုတ်ကျွန်တော်တို့မှာစံတန်ကြိမ်33နိမီလီယံလောက်သာရှိပေမဲ့အခုဆိုတန်ကြိမ်3နိမီလီယံလောက်ရှိထားပါရယ်။ဒါကြောင့်စိုးရင်းစရာမရှိပါဘူးလို့ သမရဝီဒိုဒိုကမြူရိုဂျາກတာအနီးမှာရှိတဲ့နိုင်ငံပိုင်စားနိယခပရိုကူရမက်ကော်မဏီဖြစ်တဲ့ဘူလော့တိုလောင်ယွန်ကိုရောက်ရှိနေချိန်မှာပြောခဲ့ပါရတယ်။သမရကတိုလောင်ယွန်ကဆန်တွေကိုဝင်ဝင်ထဲပားတဲ့အင်ဂျင်1135မီလီယံအထက်ဆန်တန်ချိန်6300တောင်းကိုဖြန့်ဝေပေးသွားမယ်လို့အတိအပိထားပြီးဝင်ဝင်နေတဲ့မိသားစုတွေအတွက်ဆန်စေးနှုံတက်တောက်ကိုကာကွယ်ပေးမှာဖြစ်တယ်လို့လည်းပြောပါသေးတယ်။ဆန်ကုန်စီဟာလူဦးရေ390နေထိုင်တဲ့အင်ဒိုနီးရှားအတွက်အဓိကအစားအစာဖြစ်ပြီး ဖေဖ <inaudible> ော်ဝါရီလအတွင် anyway, းရေက <inaudible> <Totally vocabulary syndrome> ောက်ပွေမတိုင်ခင်စံစိန်ုံပြောင်းလဲတာနိုင်ငံရေးရာထိခိုက်နိုင်တဲ့အခြေအနေရှိတယ်လို့လည်းသိရပါရယ်နိုင်ငံရဲ့၆တွဲပိုင်းဒေတာတွေမှာအဲနီနိုရာသီဥတုပုံမှုဆိုးရွားလာနိုင်တဲ့အတွက်အစိုးရဟာစံတန်ချိန်ညသမှ3မီလီယံတင်သွင်းဖို့ညွှန်ကြားထားတယ်လို့သိရပါရယ်ဒါအပြင်ဘူလော့ကော်မဏီအာနာပိုင်းရဲ့ပြောဆိုချက်အရစံတန်ချိန်၄သိန်း၅000တောင်း3000ကိုစားကြုံမချုံအပ်သေးဘူးလို့ဆိုရပါတယ်။အဲ့ဒီကိစ္စတွေအတွေ့တမရဂျိုကိုဝီဟာကမ္ဘောဒီးယားတရုတ်နဲ့ ဘင်္ဂလားဒေ့ရှ်နိုင်ငံ၏အတူအနာဂတ်တွင်းကိုလိုအပ်ချက်တွေအတွက်အသိရှိတဲ့သဘောတူညီချက်တွေချုပ်ဆိုလိုတယ်လို့သိရပါပါတယ်။အင်ဒိုနီးရှားရဲ့နိုင်ငံပိုင်စားနဲခါပရခုအမဲကုမ္ပဏီဖြစ်တဲ့ဘူလော့ခါစံစဘာကိုအဓိကအနေနဲ့ Thai VNL နဲ့ကမ်ဘောဒီးယားတို့ကတင်သွင်းနေတာဖြစ်ပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို The Strait Times မှအမြန်ကိုးကားတင်ဆက်ပေးထားပါတယ်။ မြောက်ကိုရီးယားကကောင်ဆောင်တင်းဂျုံအန်းဟာဝါရှင်တန်ကလက်နဲ့အယောင်ွယ်မပြုတ်လို့ပတိပေးနေတဲ့ကြကရုရှားနိုင်ငံကိုရောက်ရှိနေတယ်လို့ခိုင်မာတဲ့သတင်းရင်းမြစ်တစ်ခုကရိုက်တာကိုအတည်ပြုပေးပါတယ်။ဒီຈောင်းကိုအသစ်ကတင်ဆက်ပေးထားပါတယ်။တင်းဂျုံအန်းဟာရုရှားနိုင်ငံကိုသူ့ရဲ့ကိုယ်ပိုင်မြေထားနဲ့ပြီးခဲ့တဲ့သတင်းဝင်လေးကထွက်ခွာခဲ့တာဖြစ်တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်းမီဒီယာကစက်တင်ဘာလဆယ်ရက်နေ့မှာပေါ်ပြထားပြီးထိတ်တဲတဲ့လုပ်ငန်းတာဝန်ရှိသူတွေအပြင်စစ်ဘက်အရာရှိတွေလည်းလိုက်ပါသွားခဲ့တယ်လို့ဆိုထားပါတယ်။ ဒီကအေးစိနေတဲ့ပတ်သက်ပြီးဆက်ဆက်တဲ့ရုရှားတရည်ရည်မြေတခုကကင်ဟာစက်တင်ဘာလဆယ်နှစ်လည်မနဲ့ပိုင်းကရုရှားကိုရောက်ရှိလာတာဖြစ်ပြီးသူ့ရဲ့ယထားဟာရုရှားနိုင်ငံအရှိဖြာမှရှိတဲ့အဓိကယထားလမ်းထွက်ပေါက်ဖြစ်တဲ့ခါဆာမှာဒေသဆိုင်ရာတာဝန်ရှိသူတွေနဲ့တွေ့ဆုံဖို့အတွက်ထွက်ခွာသွားတယ်လို့ရိုက်တာကိုပြောပါရယ်မြောက်ကိုရီးယားကောင်းဆောင်ကူတင်ဆောင်လာတဲ့ယထားတဆင်းလို့ယူဆရတဲ့တံတားတစ်ခုကိုဖျက်ကူးနေတဲ့တံလွင်စင်းစိမုတ်ထားတဲ့ယထားတဆင်းကိုပြသပြီးရုရှားနိုင်ငံပိုင်းရုပ်မြင်သံကြားရိုရှီယော်1ကလည်း ကင်ချူအန်ရရှိလာတဲ့ကိုဖော်ပြထားပါတယ်။ဒါဟာအပြိအဝ့လေပတ်မဲ့ဂီးစင်မှာပဲကိုယ်စလဲအဖွဲနှဖွဲချာနှိမ့်နှိုင်းမှုတွေလုတ်ဆောင်ပြီးတော့လိုအပ်ရင်ခေါင်းဆောင်တွေကသူတို့ရဲ့ဆက်သွေးရေးပုံစံနဲ့တောင်းပေလို့ခရိမ်လင်ပြောရေးဆိုခွင့်ရှိသူဒ िम စ်ထရီပါစကော့ကပြောခဲ့ပါတယ်။ဆွေရင်းမှုတွေမှာမြောက်ကိုရီးယားကိုလူသားချင်းစာနာမှုဆန်ရာအကူအညီတွေနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေလည်းပါဝင်နိုင်တယ်လို့ရုရှားတာဝန်ရှိသူတွေကဆိုပါတယ်။ ရုရှားနဲ့မြောက်ကိုရီးယားတို့အကြားလက်နက်ဆိုင်ရာဆွေးနွေးပွဲတွေအချိန်ဟောင်းနဲ့တိုးလာနေပြီးကင်နှင့်ပူတင်တို့ဟာယူကရိန်းစစ်ပွဲအတွက်ရုရှားကိုလက်နက်တွေပေးအပိုးဆွေးနွေးနိုင်တယ်လို့အမေရိကန်ဘက်ကပြောလာတာတွေလည်းရှိနေပါတယ်။ကင်မြက်ယထားဟာအန်မာဒေတာမြဘာကိုဥတီသွားတယ်လို့ဂျပန်နိုင်ငံချိုဒိုတင်မအမိမဖိုလ်လို့ရုရှားရာရှိတဦးရဲ့ပြောဆိုချက်ကိုကိုးကားပြီးဖော်ပြခဲ့တယ်လို့အဲ့ဒီနေရာက Vastochini Kosmodov မာပူတင်နဲ့ဆွေးနွေးမှုဖြစ်နိုင်ချေရှိတယ်လို့ဆိုထားတာပါ။ စပရစ်ဆချက်လာကျော်ကာလအတွင်းမြားပြလာတဲ့လက်နက်တွေတူလောင်းတုံးဆွဲခဲ့တဲ့ရုရှားကိုမြောက်ကိုရီးယားစီကလက်နက်တွေထောက်ပံ့ပေးမှမဟုတ်ဘူးလို့နှစ်ဖက်စလုံးကညင်းဆိုထားပါတယ်အမေရိကန်ရဲ့မဟာမိတ်တိကတော့ရုရှားအပြင်နျူကလ িয়ার လက်နက်ပိုင်းဆိုင်တဲ့မြောက်ကိုရီးယားတို့ကမကြသည့်ခင်ကပုံမူနီကတ်တဲ့စီရီပူပေါင်းစောင်ရွက်မှုလက္ခဏာတွေနဲ့ပသက်ပြီးစိုးရိမ်တယ်လို့ဖော်ပြထားပါတယ် ရုရှားနိုင်ငံရဲ့အကျိုးစီးပွားတွေဟာနိုင်ငံရဲ့ဘူဝနာတွေကပဲအဆုံးဖြတ်ပေးမှာဖြစ်တယ်လို့ရုရှားပြောခွန်းရပုဂ္ဂိုလ်ကဆိုခဲ့ပြီးအလွန်သိကြတဲ့အတိုင်းမြောက်ကိုရီးယားအပအဝင်အိန္ဒိချင်းနိုင်ငံတွေနဲ့ဆက်ဆံရေးကိုဓာတ်ရုပ်အကောင့်တွေပုံနေချိန်မှာဓာတ်ရုပ်နဲ့နိုင်ငံရဲ့အကျိုးစီးပွားတွေကဓာတ်ရုပ်အထွတ်အပိုးအရေးကြီးတယ်ဝါရှင်တန်ကသတိပေးမှုမဟုတ်ဘူးလို့ဒ िम စ်ထရီပတ်စကော့ကရုရှားမီဒီယာတွေကိုပြောခဲ့ပါတယ်။ကျွန်တော်အာသေဘဒီသတင်းကိုရိုက်တာမှမှီညံကိုကားပြီးတင်ဆက်ပေးထားတာပါ။ မနက်ဖြန်စက်တင်ဘာလ7ရက်နေ့ရက်တော့မိုးလီဝတ်တာခမ်းမန်းကျက်သရင်းကိုတင်ဆက်ပေးပါပါမယ်။မြန်မာနိုင်ငံထားပိုင်းနဲ့အလဲပိုင်းတို့မှာတောင်အောင်တောင်လေးများတွေ့ခနိုင်ပြီးတောင်ပိုင်းမှာအနောက်လေးများတွေ့ခနိုင်နေပါရယ်။နှွေမုံတုံချေနေမှာဘင်္ဂလားပင်လယ်အော်အလဲပိုင်းတောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်သုံးလေးဆလတ်အားကောင်းနိုင်ပြီးကျမ်းဘင်္ဂလားပင်လယ်အော်မှာမုတ်သုံးလေးအအေးတင်းရှိနေနိုင်ပါရယ်။ မိုးချေနေမှာရခိုင်ပြည်နယ်၊အေရီတိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်၊တနင်္သာရီတိုင်းတို့မှာနေရာအနှံ့အပြား၊ရှမ်းပြည်နယ်၊ကချင်ပြည်နယ်၊စစ်ကိုင်းတိုင်းထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာဆိတ်ဆိတ်၊မန္တလေးတိုင်း၊နေပြည်တော်နဲ့မကွေးတိုင်းတို့မှာနေရာကြဲကြဲနဲ့တန်တေးတာရီမှာနေရာကွက်ကြားမိုးထစ်ချုံကျွာနိုင်ပါတယ်။ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာဒေသအလိုက်နဲ့ရန်ကုန်တိုင်းနဲ့အေရီတိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ ပခိုင်ကန်ကရံပံမှာအနောက်တောင်ပံမာလီဟာတနအာ20မိုင်မှာ59မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအတင်းတဲရှိနိုင်ပါတယ်။မုတ်ဓမာခွေနဲ့တနင်္လာဟီကန်ရံတို့မှာအနောက်အနောက်တောင်ပံမာလီဟာတနအာ15မိုင်မှာ25မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။ဒီမိုးလီဝဒအဆီစင်းကိုအမျိုးသားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ဒီရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရယူဖို့ပြင်ဆင်ထားဖြစ်ပါတယ်။တန်လွင်တိုင်းရဲ့ညရှင်နိုင်နောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုကံစားခဲ့ရတာပါ။ တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွ र, ေကို Facebook, Telegram, YouTube, Website, တန်လွင်တိုင်း Application နဲ့ညာဂုံးနာရီ Radio ထုတ်လွှင့်မှုအစီအစဉ်တွေက၄လေးခံစားနာစင်နိုင်ပါပြီရှင်။ကြည့်ရှုအားပေးကြရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။